တော်ဘိန်းလေးတစ်ခုလုံးမှာအယောင်လက်တနေရာမှမရှိဘူးလက်ကင်မဲလေးပဲမဲမှာပေါ့တန်ကြီးတွေတက်နေတာပဲဂွေမဲပါတယ်စပုတ်တန်တစ်ချောင်းမကြံကုန်မဲပါတယ်အဲ့ဒီဘိန်းအိုလေးကိုဝယ်ပေးတဲ့အဖေကြီးရဲ့ကျေးဇူးကိုရိုးသေးသေးရှိခိုးကြော့ပါတယ်ဒီဘိန်းအိုကလေးကိုလည်းကျွန်တော်သိချစ်ပါတယ်လောက်ကြံပြောတာမဟုတ်ဘူးဗျာကျွန်တော်မှတ်မိညအဲ့ရဝင်တိုင်းတစ်ခါနန်းနေဗျာအဲ့ဘိန်းကလေးကိုဘယ်နာနန်းတော့လက်ကင်ဆုံးကဝက်ဦးမဲလေးနန်းပါတယ်ဆောင်းတွင်းဆိုရင် तू ကအေးဆက်မှာကြောပဲမကောင်းဘူးနန်းလို့မကောင်းလည်းကျွန်တော်ချစ်တော့နန်းပါတယ်နောက်တော့ရိုးတော့မနန်းတော့ပါဒီဘိန်းကလေးကျွန်တော်ရွာထဲကိုစီးလို့ရှိရင်ရွာထဲကကလေးတွေဝိုင်းကြည့်ကြတယ်